ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပုံမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်အမရပူရမျိုးမင်္ဂလာတိုက်ဟောင်းကျေးဇူးတော်ရှင်ဧကမဟာပဏိတမုတ်ကုတ်ဆရာတော်ဘုရားကြီး29ရက်3လ60ခုနှစ်တွင်ဟောကြားတော်မူသောကာလိကနှိမ့်ဆက်ပုံနှင့်သံဒိဋ္ဌိကကျေးဇူးပြုပုံရှင်သမိတ်တိသုတ်တရားတော်ဘုရားရှင်ကရမေကြီးဇေရန်ကြောင့်တရံသုံးနေတဲ့အခါမှာသူဒီသာဖြစ်တဲ့ရှင်သမိတ်တိဆိုတဲ့ရှိတန်ရုပ်ပါရီတန်ရုပ်ပါရီကျန်မိတ်ကြီးဆိုတာကသဘောတာမြင့်မှာမနဲ့ဆောဆောသွားပြီးရေချိုးရေချိုးတဲ့အခါကျရှင်သမိတ်ကြီးကအလုံးပန်းအလုံးစုံကုန်ပုဂ္ဂိုလ်တ attva ရဲ့ပုဂ္ဂိုလ်ကလည်းအမနဲ့တင့်နေပြည့်ပြည့်ပြီးဒီကလာနေတဲ့ပုဂ္ဂိုလ်ဖြစ်တာနဲ့နာသမိတ်ကြီးကလာသူ့ဒီကလာအယောင်ရှင်းလင်းနေနဲ့ကောင်းငင်ကနေပြီးလာပြီးပြောလာရေချိုးတက်လာတဲ့အချိန်အရှင်ဘုရားသမဏေကောင်းနေကြတယ်ကောင်းနေရေလည်းကောင်းနေသားရေလည်းကောင်းတော့ဘယ်နဲ့ကြောင့်ဆက်ခံစားတဲ့အလုပ်ကိုကျင့်ကြံနေပါလဲလုပ်နေပါလိမ့်မလဲငါ့ဘဝကကာမဂုဏ်ခံစားဖို့အချိန်ရှိနေသေးတဲ့အခါကာလမှာဘယ်နဲ့ကြောင့်ဆက်ခံစားတဲ့အလုပ်လုပ်နေပါလိမ့်မလဲလာမေးကြရမဏေကျင့်နေရေလည်းကောင်းတော့အသာရေလည်းပြည့်ပြည့်တော့အဲ့ဒီနာသမီးကအယောင်ရှင်းလင်းနေတဲ့တဘောရမြတ်ပါလင်းတော်သူ့အယောင်ရှင်းလင်းနေနေပြတဲ့ဒီကလာရှင်ဘုရားအရှင်ဘုရားဒီသားရေရေမနကောင်းနေတော့ဆွမ်းခံစားတဲ့အလုပ်ကိုလုပ်ပြီးဒီကလာနေတယ်ငါးပါးရင်ကာမဂုဏ်ခံစားတဲ့အလုပ်ကိုတော့မလုပ်ဖဲနဲ့ကာလတွေလွန်သွားမှအရှင်ဘုရားဒီကားလို့ဆိုလို့ရှင်စိတ်ကြီးအမှန်ကောင်းပါလေလို့လာပြောလာရှင်သမိတ်ကြီးကိုလာပြောလာအဲ့ဒီတော့လာပြောတဲ့ရှင်မိတ်ကကာလဝဟနိုင်ကနာမိငါကာလမသိလို့လုံနေတာဟေကာလမသိတာနဲ့ကာလဖုံးနေတာကိုငါမသိတာနဲ့လုတ်ပြီးဒီကာလနေတာဒါကြောင့်ငါကကာလအလွန်မခံဘဲနဲ့အလုံးလုံနေတယ်လို့ပြောလိုက်ဘုရားကာလမလွန်ရှင်နဲ့လို့နော်ငါကလေးကတော့အရှင်ကာလမလွန်ရှင်နဲ့ပေါ့ကွာသူကတော့ကာလကိုမသိနိုင်တဲ့တွေ့ငါဒီကာလမလွန်နှမလွန်အောင်ကြိုးစားနေတယ်။နတ်သမီးကတော့ကာလမလွန်ရှင်နေတဲ့ဒကာဓမ္မတွေနတ်သမီးကပါတဲ့ကာလမလွန်ရှင်နေတာ။ဒီကောင်ငါးပါးရင်ကာမဂုဏ်ခံစားတဲ့ကာလကိုမလွန်စီပါနဲ့။ငါကာလလွန်မှာဆိုတဲ့အတွက်ကိုပဲတဲ့။ဒီလမ်းကိုမလိုက်ဖဲနဲ့။ကာလဖုံးနှံတာကိုမသိတဲ့အတွက်ကာလလွန်မှာဆိုတဲ့အတွက်ကိုငါကဒီသင်္ကန်းကိုပြီးကြတာဒီသူတော်ကောင်းကိုကြိုးစားနေတယ်။ဒါကာလမလွန်နေနဲ့ဆိုဒီကကာလလွန်မှာဆိုလို့ကိုယ်ကသူတော်ကောင်းလို့ကြိုးစားနေတယ်ဆိုတော့တရားဓမ္မတွေဒီမျိုးစီမနေဘူးလားနေပါဘူး။ငါတို့ကတော့ငါးပါးရင်ကောင်းခံစားတဲ့ကာလကိုမလွန်စီနဲ့သူကတော့ငါးပါးရင်ကောင်းခံစားတဲ့ကာလကဖြစ်ရမရှိဘူး။နေပြန်ပြောင်းတော့တစ်ရက်ပြောင်းလို့ဆိုတဲ့ကာလကရှိနေတယ်။အဲဒီကာလကိုမလွန်အောင်လို့ငါကကြိုးစားနေရတယ်လို့အစီပြောလိုက်ဒီလိုလိုက်တော့နတ်ကထင်တာကဘယ်လိုထင်တော့ဆိုတော့သံဒိဋ္ဌိကကာလအခုတွေ့တဲ့ကာလကိုအရှင်ဘုရားမလွန်စီနဲ့လို့ပြောတာအရှင်ဘုရားကဖြစ်ပြန်နောက်မှဖြစ်မဲ့ကာလတွေအတွက်ကြိုးစားနေတယ်သူကဒီလိုထင်တယ်နောက်မှဖြစ်မဲ့အကျိုးရေးကာလတွေကိုအတွက်အရှင်ဘုရားကကြိုးစားနေတာအခုခံစားမဲ့ကာလကိုအရှင်ဘုရားကမသိဘူးမလွန်နောက်မှခံစားမှကာလအလုပ်ကိုလုပ်နေတာကိုလို့သူကဒီလိုအထုတ်ရရအခုကြိုးရမယ့်ကာလကိုလွန်စီတယ်ပေါ့ဗျာနောက်မှနောက်တစ်ရက်ကျောင်းဖြစ်တဲ့ကာလတွေအတွက်ရဟန်းလို့လုပ်နေတယ်လို့သူအထုတ်ရကဒါကိုပြောအဲ့တော့ငါဟာတဲ့ရှင်သမိတ်ကငါကသံဒိဋ္ဌိကသံဒိဋ္ဌိကအခုကြိုးနေတဲ့အလုပ်ကိုငါလုပ်ပြီးဒီကာလနေတာပါကွာတဲ့မင်းတို့လိုလောက်ကနေကာလကာလိကကိုငါလိုရှိလို့မဟုတ်ပါဘူး။ဒ
ကြာအဲ့ဒါဒီလိုမှတ်ကြပါဦးနဲ့ရှင်းအောင်ဒါရမတို့သံဒိဋ္ဌိကာကတမျိုးနော်ကာလိကာကတမျိုးဘယ်မျိုးပါလဲသံဒိဋ္ဌိကာကတမျိုးပါဗျာသံဒိဋ္ဌိကာကတမျိုးပါဗျာကာလိကာကတမျိုးပါဗျာအဲ့ဒါကိုလေကာလိကာဆိုတဲ့ဥစ္စာကငါကာလိကာကိုအမှန်ကြောက်တော့ကွာတဲ့ကာလိကာဆိုတာအမှန်အလုံးများပြီးကာလ ကာလိကကိုမလိုက်စားဘဲနဲ့သံဒိဋ္ဌိကကိုလိုက်နေတယ်။ဘာကြောက်လဲ။ကာလိကကိုမလိုက်စားဘဲနဲ့သံဒိဋ္ဌိကကိုလိုက်နေတယ်။ဘယ်လိုပါလဲနေရာတော့မ။အဲကာလိကကိုမလိုက်စားဘဲနဲ့သံဒိဋ္ဌိကကိုလိုက်စားနေတယ်လို့ပြောလိုက်။ဒါပြန်ကြရတဲ့ကာလိကနဲ့သံဒိဋ္ဌိကအရှင်ပြကာလိကဆိုတဲ့ဥစ္စာလဲအလွန်ဒုက္ခများတယ်။အပြစ်လဲအမှန်ကြီးတယ်လို့အရှင်ပြပြောကြပါတယ်။ဒုက္ခလည်းများတယ်။ကာလိကလ
ကျွန်တော်ရဲ့လူရှိသေးတယ်အဲ့ဒါမရှိနိုင်ဘူးဒီဥစ္စာတွေတဏှိကကလည်းစမ်းနေတာကမှန်ပဲကာလိကကငါစမ်းနေတော့မှန်ပဲတို့ကလည်းငါဝန်းနေနေသေးတယ်မရှိနိုင်ဘူးမင်းသိကြလို့ရှိရင်ဖြင့်ဘုရားရှင်ကိုရမကြီးစီသွားဦးတတိယတော်ကတဏှိညာနောက်ကျနေပါလေဆရာဘုရားရှင်သွားတယ်ဆိုလို့ရှိရင်လက်တယောက်တယောက်မှာနောက်ကတသိန်း နဒင်းအချိုးရံရပါလာတော့တတိယတော့ဒီချက်တိုးဖို့အမှန်ခင်ရပါတယ်အဲ့တော့ဘာလို့ရှင်ပြားကဒီဥစ္စာကိုနတ်ကမေးတဲ့အကြောင်းသာရှင်ပြားကဘုရားစီလျှောက်လို့ရှင်တတိယတော့တရားနာလာခဲ့ပါမယ်အဲ့ဒီရှင်ပြားလို့ရှင်ရှင်ပြားမေးပြမေးပါတတိယတော့တရားရတဲ့နေရာကနေပြီးနာပါမယ်ဒီတန်ဖိုးကြီးကဆိုတော့ရှင်ပေးစံပါကာလိကအပြည့်များလို့ရှင်ပေးစံပါဆိုတော့ဘုရားလျှောက်ပါဒါနဲ့ ကျွန်တော်တို့ကလည်းရေလေးပါလေးချုပ်ပြီးဆရာစီသွားငါတို့ကြရတဲ့အားလုံးတရားပေါ်တော့သွားတော့ရှင်ပြားတွေတော့မနေ့ဆက်ခဲ့ကရှင်ပြားရေပြီးတော့ဆုံးခံကြရတဲ့လုံလုံနေတယ်ငါးပါးရင်ခံကြရတဲ့လုပ်ကိုတော့မလုပ်ဘူးကာလတွေလွန်ကုန်နေတယ်လို့ဒီနတ်ယောက်ကလာပြောပါတယ်ဆရာတတိယကလည်းအဲ့ဒီကာလတွေလွန်မှန်ဆိုးတဲ့အတွက်ကာလကိုမသိတဲ့အတွက်ငါဒီသူတော်ကောင်းလို့ကျိုးစားနေတယ်လို့ပြောပါတယ် ဟိုးကျေရကြနတ်ကတဏှိတိကကာလကိုရှင်ပြလွန်သွားလိမ့်မယ်လို့ပြောပါတယ်။ဟိုဘုရားငါကတဏှိတိကလိုက်နေတာမင်းတို့လိုကာလိကလိုက်တာမဟုတ်ဘူးလို့တတိယကလည်းပြောပါတယ်။သေဘောတို့ဇေရဲ့အချိန်မှာနတ်ကတဏှိတိကကာလကိုတတိယပြောတဲ့အခါမှာသူနားမလဲပါဘူး။နားမလဲတော့ရှင်းပြပါဆိုတဲ့အခါမှာတတိယကတဏှိတိကကာလမင်းဖျားရှိသွားချောက်ဖျားရှင်းပြလိမ့်မယ်။သေဘောတို့ကပါ တတိယတော့သူ့ကိုပြောထားပါတယ်သူလည်းတရားနာလာမယ်လို့ပြောပါတယ်အခုချိန်ချိန်ရောက်နေမယ်ဆိုတော့နတ်ကအော်ပြောလိုက်တယ်နတ်ကနေဒီအရှင်ရောက်တာရောက်ပါပြီလို့နတ်ကလည်းပြောရတယ်အဲ့ဒါနဲ့သောတာတဲ့တန်ဓေကိကဆိုတာနဲ့ကာလိကဆိုတာနဲ့ကာလိကအမတန်မြင်များတဲ့ကွာတန်ဓေကိကကမှသူ့ချက်ပြီးတကွာဆိုတော့ဥစ္စာကိုဘုရားက ကာလိကဆိုတာဒကာဓမ္မတို့ငါးပါးအယုံကာမဂုဏ်လိုက်ရှာတယ်ငြိမ်းရှာတယ်ကိစ္စဒါရယ်သမီးလိုက်နေတဲ့ကိစ္စရှင်မင်းညာရတဲ့ပြန်ထွက်ပြီးဒီကာလဖြစ်ကြတာနဲ့မကောင်းလို့တရားတဲ့ကိစ္စတွေဟူပြီးပါဆွဲကြမယ်အဲ့ဒီကာလိကကွာတဲ့မင်းတို့ဒီကားလို့ဆိုလို့ရှိရင်ငါးပါးအယုံကာမဂုဏ်နဲ့ပတ်သက်ပြီးတဲ့မခင်ကမခင်ကြောင့်လိုက်နေရတဲ့အလုပ်ဟူပြေဟာဖြင့်ဒုက္ခတွေအမှန်တရားပါတယ
ဒါကြောင့်ဒကာဓမ္မတို့ဒကာဓမ္မတို့လုံနေတဲ့သာယသမီးရှိပါသေးတယ်။အလုပ်ကြည့်ကာလိကလည်းမှန်လား။အဲဒီကာလိကတွေကလိုက်စမ်းနေရမယ်ရှင်။ဒုက္ခလည်းရောက်မယ်။အခုဘုရားလည်းဒုက္ခမများဘူးလား။ဟုတ်ပါဘူး။အဲဒီကောင်မနဲ့မညာဖုံးညာမရနိုင်ဘဲနဲ့သူကာလိကလည်းဒီဥက္ကမောင်းကြားလိုက်တာနဲ့ပဲအပယ်လေးပဲရောက်သွားမှာ။ဒါကြောင့်ဒကာဓမ္မတို့ကာလိကဟာသိစေချင်ကောင်းမှာ။
ဘယ်လိုမှတ်ကြမလဲကာလိကာသိကျက်စရာကောင်းတယ်လို့မိစ္ဆာဆိုနေပါမှတ်ပါဘုရားဘယ်တရားဓမ္မတို့အခုဒီတရားပွဲလက်ကျဘယ်နာကြတယ်ဘုရားလည်းဓမ္မစေတန်နေဆက်ရှင်နေကြပါကြလို့ကိုယ်ပဲပြတာပဲဘုရားဘုရားဆိုတဲ့နေရင်တခါကြလေဒီလိုတရားဓမ္မတွေမှာကာလိကာနှိမ့်ဆက်နေတာနဲ့ပါရှိစေသမီးကိစ္စဆုကိစ္စမျိုးကိစ္စမင်းကိစ္စအလုံးစုံသောကိစ္စတွေဟာကာလိကာတွေမှတ်လိုက်စမ်းပါဘုရားအဲဒီကာလိကာတွေနှိမ့်ဆက်ပြီးကြတာနေရာနဲ့အဲ့ဒီကာလိကနှိမ့်ဆက်တဲ့နေမှာလည်းကာသစ်တို့ကမြတ်စီတို့ကရှိလိုက်တာပေါ့။အော်ဒီချိန်မှာဆင်းရတဲ့ချိန်ကဆင်းရတဲ့ချိန်ကဆင်းရတဲ့ချိန်နဲ့ဆင်းရပြီးတဲ့ကာလအမျက်ထွက်ပါသလားလို့မေးတဲ့အခါကြားလို့ချင်းဖြင့်တဲ့မဟုတ်ဘူးလုံလောက်မဟုတ်တော့ကြောက်ဒီလိုကိစ္စတွေနဲ့ကကိုယ်မှာဒုက္ခရောက်ပြီးတဲ့ကာလဒေဝီချမ်းမြေနဲ့အပယ်ရောက်ရဒါကြောင့်ကာလိကဆိုတဲ့အလုပ်ကြီးဒကာရမတို့မသေးခင်ဒုက္ခရောက်သေတော့ဆယ်လေးရောက်ရောက်မသေးခင်ဒုက္ခနဲ့တွေ့ရတယ်သေတော့သေတော့အော်ကာလိကဆိုတာတေဆိုးပါလားဆိုတာဥရရင်တို့သမုံတို့ပေါ်ပါပြီခိုင်းဒကာရမတွေသတ္တန်ကြီးပြီးကြလေယခုခါလာကြအင်းဒါနဲ့ငါသတ္တန်ကြီးလာတယ်ကာလိကနှိမ့်ဆက်တာနဲ့ပဲကာလိကနဲ့အချိန်ကုန်ပြီးကြီးလာကြတာတန်ဓေဋ္ဌိကကိုဒကာရမတွေမရောက်ဘူးမရောက်ပါဘူးသူကမှရောက်တယ်မရောက်ပါဘူးတန်ဓေဋ္ဌိကဆိုတော့ဒကာရမတွေကိုယ်ကိုယ်တိုင်ခန္ဓာကိုယ်ထဲမှာဝေဒနာလေးတွေဖြစ်ပြနေတာဒီကိုယ်ကိုယ်တိုင်တန်ဓေဋ္ဌိကမရောက်ဘူးစိတ်လေးတွေပြနေတာကိုယ်ကိုယ်တိုင်တန်ဓေဋ္ဌိကပါဘုရားအဲ့ဒီတန်ဓေဋ္ဌိကတန်ဓေဋ္ဌိကကိုလွန်မှာစိုးလို့သမိဋ္ဌိကကာလိကနာမလိုက်ဘူးတန်ဓေဋ္ဌိကကိုငါလိုက်နေတယ်ကာလိကတွေဝင်ဆုံးမယ်ဆိုလို့ရှိရင်တန်ဓေဋ္ဌိကကိုပြည့်စီရဲ့ဟုတ်ပါဘူးယုံကြရဲ့ကာလိကကိုလိုက်စားနေရင်တန်ဓေဋ္ဌိကကိုပြည့်မယ်တရားဓမ္မတွေကကျုပ်ကတိထားပါအဲ့တော့တရားဓမ္မတို့ကာလိကကိုဘုန်းကြီးရှင်းပြပါမယ်သတ္တဗေဒရလည်းတရားတရားနာရင်လည်းသိရဆိုတဲ့တရားရှိတယ်နော်သတ္တဗေဒရလည်းတရားသီလတရားတွေဟောနေတယ်အင်းနော်တဏှာတရားဟောသီလတရားဟောဒီကတိဝိပဿနာတရားဟောရင်သူဒီဘုရားသိတတ်ပြီမှန်ပါဗျာဘုရားတရားဓမ္မတွေကသဗ္ဗဆရာကိုယ်တိုင်ဟောနေတာနော်မှန်ပါဗျာတဏှာတရားသီလတရားဒီနာနေတယ်တဏှာတရားလည်းဒီနာပြီးသီလတရားလည်းနာပြီးဝိပဿနာတရားဟောအချိန်ပေါ့ဗျာဝိပဿနာတရားဟောမဲ့အချိန်ကြတော့ကာလိကတွေကဝင်ဆုံးတဲ့ဥက္ကမောင်းမှန်ပါဗျာအိမ်မှာမလဲတာကိစ္စရှိတယ်နဲ့ဒုက္ခမုံမာကနေပြီးကလေးတယောက်ဆက်လိုက်ဥပ္ပယပြန်လာပါအောင်တယ်မလဲတာကိစ္စတခုပေါ်လာတယ်ဒါနဲ့လူများဗျာလွန်ကိစ္စများဆိုကာလိကသိပ်ပေါ်တယ်ဗျာဒါကြောင့်တတိယပြန်ရရွံဆိုပြန်သွားဘုရားဓမ္မတို့ဥပ္ပကနာတရားဟောကြနေမှာနော်အဲ့ဒီဥပ္ပကနာတရားဟောလို့ရှိရင်လည်းသူကသိစပ်ပြီးမှာအာတော့ကုန်ခံလွန်မလားအဲ့ဒီအာတော့ကုန်ခံတဲ့ဥစ္စာကာလိကဆိုတဲ့ကိစ္စတွေပေါ်လာကာလိကဆိုတဲ့ဓမ္မတွေနားလည်တဲ့ကိစ္စပေါ့ဗျာ။ကာယသမီးစုပဲကိစ္စ။အဲဒီကိစ္စလေးနဲ့အိမ်ခေါ်လိုက်တဲ့ခါကြတော့ဖြင့်ဘုရားသခင်ကရုဏာကြီးကသူလည်းသွားပါရော။ဒီနောက်ရှိတဲ့တရားနာတွေအကုန်ပြောတာ။သိရခြင်းကွာ။ကာလိကနှိမ့်ချလိုက်တာဖြင့်ကိုယ်စွန့်ရဲချာပြီ။အခုငါဥပဒနာတရားဟောသူမထားတဲ့နဲ့တော့ဥပဒနာတရားဟောမယ်လို့ဆိုလိုက်ခြင်းသူဒီကွာဒီခဏမှာစစ်တမ်းဝင်မယ်။သူကာလိကနှိမ့်ချတော့တာနဲ့ကွာတဲ့။ဘုရားသခင်ချားရတော့ဘုရားဓမ္မတော့ကာလိကမနဲ့နာဘူးလားနဲ့နာပါဘူးဆိုရလည်းမပြောပါနဲ့နော်ဘုရားဓမ္မတွေကဒီနေ့ကဥပဒနာလေးမနဲ့အားထုတ်မယ်ဦးခိစ္စာလေးရရှိသေးတယ်ခိစ္စာလေးကကာလိကမှားတယ်ညကြမှာကျိုးကြရမယ်ဆိုညကြရမှာလဲတာလည်းအကြောင်းကပေါ်လာပြန်တယ်ဆိုတော့ကာလိကနှိမ့်ချတယ်ဘုရားကြားဒါကြောင့်ဘုရားဓမ္မတို့နိဗ္ဗာန်မရခဲ့တဲ့ဒုက္ခသင်္ကေဝေပြိတ္တကလာနေခဲ့ရတာဘဒုသိစ္ဆတာဆိုတာပေါ်ရပေါ့ဘဒုပါလိမ့်ကာလိကာလိကဆိုတာခင်ဗျားတို့နားလည်မှုကိုရှိမယ်ဆိုရင်ကိစ္စလေးတွေမလွဲတာကိစ္စနှိမ့်ချက်နေတာပါပါပြင်းရလားဗာနှိမ့်ချက်နေတာပါအင်းသမီးလေးတယောက်ရှိသမီးလေးကအကြောင်းမင်းရလို့နေမကောင်းတိုင်းမသားရှိတော့တယောက်တည်းထားရမှာခရင်လို့သေးသေးကကလာသူနာဆောင်နေရလို့သူဒီကိုယ်လုပ်ပြီးချွင်းချက်ကြပြန်ဥပါရင်တို့မြောက်ရှိပါလိမ့်မယ်။မကြည့်လေဦးလား။အဲ့ဒါကခေါ်ကြမယ်။အဲဂါလိကတေရခဏကဥပါရာခေါ်တဲ့ဂါလိကလေးနှိမ့်ချလိုက်တာသိစ္စာလေးနှိမ့်ချလိုက်တာဥပ္ပမောကျတော့သတ္တဝါဆရာလက်ထက်
တောက်တာကဟောနေတုန်းခါကြီးအဲ့ဒီကောင်ကကာလိကသူ့ကာလိကနှိပ်စက်တာပြန်ကွာအရှုံးကြုံကြီးသူ့ရဲ့ကြီးသက်သုံးနိုင်တဲ့ရမယ်ဒကာရမကသူ့ရဲ့ကြီးဘယ်လောက်သက်သုံးနိုင်ရမယ်ချမ်းရရဲ့သက်သုံးနိုင်တဲ့ရမယ်အဲ့ဒီသက်သုံးနိုင်သေးပြေပြီးတော့မှသူကောရမဖျားလက်ထက်ကြမှာနှိပ်ပြန်ရမယ်ကာလိကလည်းနှိပ်စက်တယ်ဒကာရမလည်းလွယ်ပါ့မလားပါဘုရားအဲ့ဒါကြောင့်တဲ့ခင်ဗျားတို့ကတော့ညီတုံးတုံးတော့ကိုအမတန်ရင်ပါတယ်ဥပဒေရင်ပါပါဘုရားမသေးတာတော့ကျုပ်ဆွေဘုန်းကြီးရဲ့ဒီမှာဆုံးမနေတယ်နေတိုင်းပဲမသေးတာတော့ကိစ္စတွေရှိနေတယ်ဥက္ကမောင်လာပြီပါပါဒါကပါလိမ့်မယ်ပါပါအဲ့ဒီကာရိကရဲ့နှုတ်ဆက်လိုက်တော့ဒီနေ့ဒီကောဒီနေ့လေရင်တွေလက်သွားတယ်ဆိုလို့ရှိရင်တဲ့အမနာမနာဘူးလားပါပါအဲ့ဒါကြောင့်ဘုန်းကြီးကဓမ္မတွေပြောရတယ်ဓမ္မတို့ကာရိကသေးသေးမထင်နဲ့တော့အမတန်ကြီးကျယ်ဆိုတော့ပြောရမှာသူရိုးတယ်ဟာဒကာရမတို့ဆက်သုံးမင်ကြရမှာပြောလိုက်ရိုးဆိုလိုက်ပြောလိုက်ရိုးဆိုလိုက်ပြောလိုက်ရိုးဆိုလိုက်ဆိုတော့နေဆိုတော့သမုဒ္ဒရာရေလေးချင်းရေထားလိုက်ပါတော့အရိုးကိုဆက်သုံးမင်ကြရမှာအရိုးတွေကဖြစ်တဲ့နေဆက်သုံးမင်ကြရမှာဆိုတော့ဥက္ကမောင်မညာလုံးမလားတတ္တဝါဒကဒီဥပဒနာတွေဟောလို့ရှင်သူကျွတ်မှသိကြတယ်အဲ့ဒါလေအင်္ဂါကိစ္စရှိလို့သူကလည်းပြေမထိုင်နိုင်တဲ့တတိယဟိုကလည်းမလဲကြတဲ့ကိစ္စနဲ့သူ့ငံနေထွက်လိုက်တာနဲ့သူကလည်းရေထသွားပြီနော်ဘုရားကရှင်ကြီးကျုံကပြေရသူရိုးတဲ့ကိစ္စကောင်းမှန်ကြပြီမှဘောမကြီးလည်းတက်ကြမှာချက်တောင်းမှန်တော့ကွာဒီရန်နဲ့သေလို့မဆုံးတော့ဘူးလေဘုရားမနားကြပါဘုရားဘုရားဓမ္မတို့ဘုရင်နှိပ်စက်တာပါလို့ရှင်းရပါလားဒါကအယောင်လေးကိစ္စကြောင့်သရဝံလို့မလုပ်ဖြစ်တာလေကာလိကအဝေရလေးရှိနေလို့သရဝံလို့မလုပ်ဖြစ်တာဘယ်ရရလေးရှိနေလို့သရဝံလို့မလုပ်ဖြစ်တာကဲခင်ဗျားတို့ကာလိကဘောင်ဘယ်လောက်ရှိလဲဒီကမောင်းဖြတ်ပြီးရဟုတ်ပါဘူးဖြတ်ပြီးရတယ်ဗျာဒါကြောင့်တဏ္ဍာရလုံးမှာတရားဓမ္မတွေအဲတို့ဒီကအရေးတောင်းနေပုံတော့ဒီနေ့မျိုးလေးရတခါဆက်မှလက်ကင်ပေါ်ထဲမှာလည်းဆက်တယ်ဆိုရင်လည်းရှိတာတောင်းပြလိုက်မယ်ဆိုသမုဒ္ဒရာကြီးလေးစင်းကြီးတော့များတယ်ဆိုတာဒီအတွက်ကြောင့်ဘုရားကလည်းဆင်းဆင်းဒီကတည်းကမသိနိုင်ပါလိမ့်မလဲလို့ဆိုတော့လက်ကင်ကိုချပါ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 
မ်းလိုက်ဒီတိုင်းမနေရဘူးလားဒီတိုင်းနေတော့ဒါဘာပါလို့ငင်းဆိုတော့ယနေ့တရားမှာကြည့်တော့မှကာလိကဘာဝနာတွေဘာခေါ်ပါလို့ကာလိကဆိုတဲ့စာဘာဖြစ်တာတုံးလို့မေးတော့မှဥက္ကမောင်သဘောကြည့်ကြီးနဲ့မှတ်စမ်းပါမညံဖွညံတားရတယ်ဟုတ်ပါဘူးဘယ်လိုမှတ်ကြမညံဖွညံတားရတယ်ဒါရင်ဘလောက်ကြည့်အောင်ကြားမလို့ဆိုတော့ပေရဆိုတဲ့ပုဂ္ဂိုလ်ဥပက္ခနာဒါနာတရားတိကတရားတွေကတော့
ဒီကနေ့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 
ဒီကိစ္စကလည်းမှာတို့ဘုရားကလည်းမှာကြံလို့ရှင်ဘုန်းကြီးဘုရားကလည်းလုပ်ဖို့ကိုလည်းအများကြီးကြိုးစားနေဘုန်းကြီးလို့ဆိုတာဒါကလည်းမှာလည်းသိပါတယ်။အဲ့ဒါဘုရားလို့ပေါ်မှာကြံနေကြံနေ။အော်မင်းမြေကြီးဆက်သုံးမယ်။မင်းရုံးမင်းသားတွေကရှိပွားခြင်းလို့အခုအများကြီးလို့မင်းဒီကိစ္စလက်ခံတာလားဆိုပြီးကြတာ။ကိစ္စချိတ်ချပြီးတော့ ကိုယ်တို့ကြံကြရဲ့အချိန်မှာအမှန်ပြအောင်လုပ်ကြစမ်းပါဆိုတာတိုက်ကြမှာပါတယ်။ဟုတ်ပါဘူး။ဒီလုံမာတရားတွေဘာရမတွေကိုကယ်မဲ့ယူမဲ့တရားမရှိဘူးလို့မှတ်လို့ရှင်းပါ။ဟုတ်ပါဘူး။ရှင်းမလား?ရှင်းပါဘူး။ဒါနဲ့ကတော့ယူနေတာငါတရားစီတာတရားတွေဟောနေတုန်းကတော့ဥပါရံမနေတယ်ဗျာ။မှန်ပါဘူး။အဲတကယ်လေရင်တရားတော့ဟောမှကြံပါရဲ့ဗျာ။ကြံပါဘူး။ဒါကြောင့်နှိမ့်ချက်ပါ။ဒါကြောင့်နှိမ
The way I'm sure that good of honey mom. They be in the end, they be in the end, they be in the end, they be in the end. And I used to have water. I used them, you put that seven and get up. You look like you get 10 hours, you know, you get that. You don't got it. You need to buy it if you come here, I'm sitting here. Hello, men, not a good idea for you. Oh, come out of that, I do travel. There's a tema, don't you? There's no mirror, I got a man. So if you don't get a tema, don't you got it? เออเยอะๆว่าอะไรสรุปกูไม่พูดได้ลูกกูเนี่ยกูยินดีพูดเนี่ยตรงนี้ครับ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 คร
ကျေးဇူးတော်ရှင်အဲ့ကမဟာဗန္ဓိတာအရှင်မေဆရာဦးမေဆိုတဲ့ကွာကာလိကအတော်ရုပ်ဆိုးတယ်ဆိုတာပေါ်လုံးလို့ဒီရရပြီတော့အမထုံနိုင်ဘူးလာလည်းမလာနိုင်တော့ဘူးကိစ္စကမဆွဲတာဘူးတော်ပါဆရာမရတာရှင်အင်းဟုတ်တယ်လို့ငါလည်းလိုက်ပါဘုန်းကြီးတို့ကလည်းဒီလိုမှမဖြစ်စေချင်ဘူးတရားဓမ္မဆရာဓမ္မတို့အခုကိစ္စလေးနှလုံးမိတ်ကမုန်းရင်ပုံမရှိဘူးနော်မြေကြီးဆက်သုံးနိုင် ဒီဘဝရဲ့ခန္ဓာသေးသူဒီဘဝရဲ့တော့မဖြစ်ဘူးအဲ့ဒီတော့ပြတ်တော့မှာဩကာလိကသိကျက်စွာကောင်းပါလားဆိုတာပေါ်လာတယ်မှန်ပါဗျာဒီကမှာဘာရောညာကာလိကသိကျက်ပါဗျာရှင်းကြပါလားမှန်ပါဗျာဒါဖြင့်ဘုရားဆူဆူနဲ့လွဲယေကြီးဘဝရဲ့ဘုရားတို့ဆူဆူကြံဆက်သုံးမှန်ကိုသားကိုယောဂတက်ခဲ့ရတယ်ဥစ္စာဘယ်လိုနှိမ့်ချက်တယ်ဆိုတာဖြင့်အားလုံးကြရာဓမ္မတွေယနေ့ပေါ်ပါပြီမှန်ပါဗျာဘယ်
နေတဲ့မလဲကလေးကိစ္စမဆန်းကလေးကိစ္စဆန်းကလေးကြံလို့ရှိရင်မိနေတဲ့ကိစ္စအဲ့ဒါတွေကတခုတော့မရပါဗျာအမှန်မှကျုံးနေတော့စိတ်လဲရှိပါတယ်ဆန်းတယ်လဲရှိပါတယ်လို့ရတဲ့ဆန်းတယ်လဲပြင်းပြပါတယ်သံဃာကြီးလည်းကြောက်ပါတယ်ဗျာတရားနဲ့လို့ရလို့ကြောက်ပါတယ်ဗျာဆရာသမားပြောတာကိုလည်းလိုက်နာပါတယ်ဗျာဟောဒီကိစ္စတွေခဲ့နေတာခင်ဗျားတို့ကခင်ဗျားတို့ကဒီကိစ္စခင်ဗျားတို့ပြောလိုက်တဲ့လေခင်ဗျားတို့ပြောလိုက်တဲ့စကားကြီးယူကြီးဆက်သုံးမယ်ငါသားငါရေရကြီးပွားပါရကြီးပွားရပါလို့ဥဆိုတာနဲ့မကြည့်ပါဘူးကြည့်ပါဘူးနာမနဲ့ပါပါပါစင်္ကြပ်ပါစင်္ကြပ်ပါဒကာဓမ္မတွေတော့ယူနေပြီတဏ္ဍာပါဠိတော်မှာသူသိမ်းတာပါပါပါတဏ္ဍာပါဠိတော်မှာသူသိမ်းနေလာတယ်ဆရာကိုယ်တိုင်ကပြောရတော့ကွာကဲဘယ်တော့နာရုံးပါပါပါမနာဘူးလားပါပါပါဒါရင်ဒကာဓမ္မတွေဒီလိုရှိမယ်ဆရာသမားနဲ့ဒဂရမရေခဏတူမသေးသေးနဲ့တွေ့မှာပေါ့ဗျာဆက်ချက်ပြကြအောင်မှဖြစ်နေတော့အင်းဒီကာလိကနှိမ့်ဆက်မှာခွန်ကြီးအချက်ဆုံးမှာဟုတ်ပါဗျာဒီမဲ့ပေါ်ရရမှာဒဂရမရေဒီခွန်ကြီးပြောတဲ့သုံးညလာတရားကိုနာနိုင်တဲ့အတွက်ဥစ္စမောင်းတို့ဥပဒေတို့မဲ့ပေါ်ရမယ်ဆိုတာသိကြတယ်ဟုတ်ပါဗျာသို့တော့သူတို့ကာလိကနှိမ့်ဆက်မှာကာလိကနှိမ့်ဆက်ရင်မရဘူးမရပါဘူးဗျာဘယ်လိုပါရမီတွေပြည့်ပြည့်ဘယ်လိုပဲဆရာတရားရောကောင်းကောင်းဘယ်လိုပဲသစ္စာတွေနားလဲနားလဲကာလိကနှိမ့်ဆက်က
ာဒါကနှုတ်ဆက်ပြီးဆိုရင်ပြန်ဥရတယ်ခုနကပေးရပြည်ပြီးကနော်ပြည်ပြီးကနှုတ်ဆက်တာတကယ်တော့ငါအရင်ကအာရမအာမတန်ဆိုရင်လုံးလို့ပြောပါတယ်ဆိုတာဒီအာရမတွေမှတ်ချက်ကမှာအဲ့တော့လူတွေကလည်းဘယ်နဲ့ဆင့်နေတော့ဆိုတော့ဒီအာရမတွေမှာဩတာကိစ္စသတိကိစ္စသေကိစ္စမြေကိစ္စမင်းကိစ္စသေကိစ္စမီးကိစ္စချင်းကိစ္စတွေနဲ့ခင်ဗျားတို့အမဒါနဲ့ဒီကိစ္စတွေကိုအသာယူပြီးကြတယ်လေသုံးလို့ရှိပါတယ်ဥက္ကမောင်းရယ်သုံးဘူးလားသုံးပါဘူးခွင့်ပြုလို့မဟုတ်ဘူးဆိုပြီးကောင်းရမြတ်ထုတ်လိုက်သေးတယ်ခွင့်ပြုလို့ဆောင်းကန်းလေရာမဟုတ်ဘူးပြအရှင်တရားလို့မဟုတ်ဘူးတပည့်တွေကကိုရှိမှကိုစားရတာဗျအဲ့ဒီတော့တရားယူလိုက်မယ်လို့ဘယ်နဲ့လုံးမတော့ဘူးခင်ဗျားတို့ကလည်းသုံးလို့သေးမသုံးလို့ရဘူးသုံးတာသုံးလိုက်သေးတယ်လားသုံးတာသုံးတာအခုဒီဝိထုမျိုးကိုခင်ဗျားရှင်တို့မသိရတော့ဘူးပါပါသိရမယ်ဆိုလို့ရှိရင်ဒါရောက်ကြရအောင်မယ်ဒါရောက်မျိုးရကြအောင်မယ်ဒါရောက်သူများတွေကတည်းကသူကျင်းစိုးပြရမယ်ဘောရတယ်ဒါရောက်များမယ်ဆိုလို့ရှိရင်ဒီသုံးမသုံးတော့ဘူးပါပါတယ်ဟုတ်ကဲ့သိစရာတွေခုစိတ်ဆက်သုံးလို့ခါလာတန်တိတိကပဲလိုက်ပါတော့မယ်ပါပါဒါလိုက်ကောက်ဆောင်ပြီးတန်တိတိကလိုက်ပါတော့မယ်ဆိုတော့လာလိုက်မယ်ပါပါရှင်းရလားဆိုရင်လည်းပြောရပါနော်ပါပါအခုဆိုရင်လည်းပြောတာကဘာလဲမလို့ခင်ဗျားတို့ကသူကိစ္စကရှိတယ်ပြန်ကိုကိစ္စကလည်းမနေနိုင်ဘူးဟုတ်ပါဘူးကိုနာခံကိစ္စဟမ်မရှိဘူးလားဗျာမမာရကိစ္စဥရကိစ္စဝေရကိစ္စဒီစီမရှိတော့ဒီစီနဲ့ဒီစီကိုမလာနိုင်ရဲ့ကိစ္စအမျိုးမျိုးရဲ့ကိစ္စတွေကနေရတယ်မဟုတ်ဘူးဟုတ်ပါဘူးအဲ့ဒါကိုဘယ်လိုမှတ်ကြမလို့လို့မေးတဲ့အခါကျတော့ဒကာရမတို့ပရိဘောရလို့ခေါ်တယ်နော်ပရိဘောရဆိုတာကိစ္စပဲပရိဘောရမဟုတ်တာဒီကမှတာမိပါရမတခါတော့မှတ်ကြလားပြိဝေတော့ခင်ဗျားတို့ကိစ္စကူတွေ့လက်ကိစ္စတွေရနော်မဲ့ကဒီကမှာကမဲ့ကိုရရင်းမိဝရဏတနည်းနည်းနဲ့ကြားရတယ်ကောက်မလို့ဆိုရတယ်ဆိုရတယ်ပြောပြီးရမဲ့သေးလားခင်ဗျားတို့ကိစ္စဘာလို့ဒီကိစ္စတွေကြတာလဲအဲတော့မညာဖွညာနိဗ္ဗာန်ကားတဲ့ကိစ္စဆိုတော့ဒကာဓမ္မတို့ကိုကျွနေအောင်ဝင်ဆိုရတဲ့ကိစ္စပါလားဗာကိစ္စပါလားအဲ့ပါခင်ဗျားတို့ဘုရားတွေခင်ဗျားတို့အချိန်လေးကပြီးဒီကလာအထုတ်ကြတဲ့အခါကျတော့အဲ့ဒီအချိန်လေးကိုကြည့်အောင်လာလိမ့်မယ်။မှန်ပါဗျာ။မလာဘူးလား။မှန်ပါဗျာ။ဒီချိန်လေးကိုခန္ဓာကလည်းဖြစ်ခြင်းဖြစ်တယ်။မှန်ပါဗျာ။ဒီအဝိဇ္ဇာနိဗ္ဗာန်ရောမှန်ပါဗျာ။အဲ့ဒါကိုဘာလို့ကြာတယ်လို့တော့မေးကြည့်ကြမှာဒကာရမတို့။မဟုတ်ဘူးလား။မဟုတ်တာလို့ရှင်မေးကြည့်ပါ။မှန်ပါဗျာ။မဟုတ်တာလဲ။မေးကြည့်ပါဗျာ။ကောင်းဒါရမရခင်ဗျားတို့ကမြေကြီးကြီးပွားရေးဆိုတာကအော်မြေကြီးကြီးပွားဆိုတာကိုကကိုထမ်းလောင်းလို့မြေကောင်ဖြစ်လာတာမဟုတ်ဘူးနော်မှန်ပါဗျာကိုတောက်ကိုရေးပြင်နိုင်ပြီးအပြင်းများမှမြေကြီးကြီးပွားတာမှန်ပါဗျာဟုတ်အောင်ပါပါလေအဲဒီကိစ္စအခုခင်ဗျားနဲ့ဥပဒနာလိုက်တဲ့ကိစ္စမညာဖုန်ညာကြောင့်ဆက်အောင်ပြေးထားတဲ့ကိစ္စကိုခင်ဗျားတို့လွယ်လို့ရှင်းခြင်းသက်သုံးနိုင်မကဘူးလို့မှတ်ပါပါဘုရားကိုယ်သာကိုယ်ရေးတော့ရမှာနော်ပါပါအဲ့ဒါလိုက်ကြည့်အောင်အနည်းနာရင်းနည်းနာလိမ့်မယ်ဆိုတာသူချမှတ်ပါပါဘုရားရှင်းရလားဒါဖြင့်တရားဓမ္မတို့ခန္ဓာကိုယ်ကလည်းပြေလန်းသွားနေတယ်ဒီပေါ်ကလည်းတားတဲ့ကိစ္စကမနှဲဘူးဘယ်နဲ့လဲကြာမခက်ဘူးလားခန္ဓာကိုယ်ကဒီနေ့ကပြေလန်းသွားတယ်ဒီကပြေလန်းသွားလို့မတရားချတဲ့အလုပ်လုပ်ပါတော့မယ်ဆိုတော့ခိစ္စကဝင်ဖြစ်တယ်ဟုတ်ပါဘူးဟုတ်ပါတယ်မှန်ပါဘူးမနာဘူးလားမှန်ပါဘူးဒါရောဥစ္စာရင်တို့သဘောပါကြဗလားအားလုံးကဓမ္မတွေမြတ်တယ်ဆိုသားပြီးတခါတည်းလောက်ရလေလေဒီဓမ္မတွေအော်ဓမ္မတွေငါမရှိရင်ကာလိကတော့နှိပ်စက်တော့မှာပဲဆိုတော့သူမှန်ပါဗျာကာလိကကိစ္စနှိပ်စက်မယ်မှန်ပါဗျာဒါကြတော့နှိပ်စက်တော့မှန်ပါဗျာနှိပ်စက်လိုက်ကြရင်ခင်ဗျားတို့ကကြကူကထွက်လူချိန်မှာတော့ဖြစ်တော့မှာလာလို့ရှင်တော့ဒါပါသိနေရမယ်ကာလိကနှိပ်စက်တာတော့သူပေါ်ပြနေပြီ။ဒါပါကြ။ဒါဖြင့်တရားသစ်ကြားမှာဖြင့်ဒီလိုရတဲ့မြေကြီးကြီးပွားရေးအသားရိုးရဆက်သုံးမှန်ကြရပါလို့ဒီလိုတွေရပါဘူး။မြောက်ဝရရပါဘူး။အဲ့တော့အတော်နဲ့နာမှာဆိုရင်လေအဲ့တော့ကိုယ်ကိုယ်ကိုယ်တနာဖြင့်တော့ဒကာဓမ္မတွေဆရာသမားဟောပြချက်ရှင်ပြသုံးမှန်နေတာကိုမျက်ညာဖြင့်တော့ကာလိကကိုပြန်ဆောင်းနိုင်လို့ကြောင်ပါပါပါဒါလည်းဘာမှားတော့ညာပါပါပါကာလိကကိုဆောင်းလိုက်လို့ချင်းချင်းပြောရကာလိကတစ်ချက်ဖြစ်ဆောင်းနိုင်ရင်ဥခင်မောင်းစစ်တမ်းဒီဘွားဝင်ပါပါပါဒီကြားဘွားမှာဝင်ရမယ်နော်ပါပါပါကာလိကလေတခါတော့
နှိပ်ဆက်လိုက်တာဥပါဒံသွားရဲ့မြေကြီးဆက်သွားမှာပါဗျာသတ္တဝဘုရားနဲ့ဂေါရမဘုရားဆိုလို့ရှိရင်နည်းကလားမြေကြီးတူကနာတွေ့ရတယ်ဆန္ဒရေးဆန္ဒရေးတရားဓမ္မတွေအဲ့ဒါဗရိယကျွေးရမှာတော့ဆိုတော့ကိုယ်တော်ကိုယ်ရေးရတွေ့ရမှာတော့အမကနဲ့နာမဆိုပါတော့အဲ့ဒါခင်ဗျားတို့ကတော့မသိလို့မကြက်ညာတော့လေသူ့ရဲ့ပုဂ္ဂိုလ်ကဒေချာပြောတော့တခါတော့မှုတ်ကြီးကလာကာလိကဆိုရင်ရှောင်းရှင်ရှင်လေးရှောင်းပြီးကလာပန္နိတိကပဲလိုက်ပါတော့မယ်ဆိုတော့ယနေ့ဆုံးဖြတ်ချက်ချာဟုတ်ပါဘူးခဏငြိမ့်ကြည့်နော်ဟုတ်ပါဘူးဗာရှောင်းရမယ်ကတည်းကဟုတ်ပါဘူးကာလိကပဲပန္နိတိကကိုလိုက်ရခြင်းရပဲဟုတ်ပါဘူးဒါရှင်သမိတိကဒကာဓမ္မကငါကာလိကရှောင်းနေတာဒကာလိကဆိုတာဒုက္ခတွေဟာတဲ့အလုံးစုံဒုက္ခများတယ်ဥက္ကမဟုတ်ကြလားဟုတ်ပါဘူးအရိယဥက္ကသင်္ကောအတိကြရတယ်အတော်လေးကရအောင်ကြည့်ကွာဟုတ်ပါဘူးဒကာဓမ္မတော့ယခုသက်ပင်မနေတယ်ပြီးရတော့ပြောကြတယ်တဲ့ဒကာဓမ္မတော့ကာရိကဘလို့ဆိုရဆိုပါပါအဲ့တော့ညီလုံးတွေကုန်ချမ်းကြကြုံနော်အော်ဒီကိရတော့မလဲရတဲ့ကိစ္စလေးတွေဗျာဆိုတာတွေမပြောနဲ့မပြောနဲ့ကိုယ်လုပ်ကိုယ်ချင်းဒကာဓမ္မနဲ့လုံးကညတူနေမယ်အမှန်ဒီချိန်နဲ့ဒီချိန်ကွာဘာပြောပြောသဘင်ရမယ်ဆိုဆိုသကောင်းရမယ်ဆိုဆိုညနာပဲနောက်မကြည့်ရင်တော့သွားချင်သွားဒီချိန်တော့မဆောင်တော့ဘူးအားရပါဘူးဘာအောင်ဒီလိုလုပ်ရမလဲနော်ဘာပါလဲညနာလိုက်ရှင်းတဲ့ဒကာဓမ္မတို့ကာလိကနှိပ်စက်တာနဲ့ပဲသူရကိုကြည့်ရှင်းတော့ကိုကုဥရောင်ကသူသူရကမှဘောရမဆရာလက်ထက်ကတတ်မဆရာလက်ထက်ကဒီတရားလက်သွားတယ်ကိစ္စနှိပ်စက်လို့ဘောရမဆရာလက်ထက်မှာစစ်တမ်းမှာသူကမှန်းကြည့်တော့ရှိမင်းကြီးရဲ့ပြည်စနာချက်သက်သုံးမှန်ရက်ပါဒါကမှန်းကြည့်လိုက်ရှိတဲ့ပုံကိုဒီကစစ်တုတ်ကစစ်တုတ်နဲ့ဒီနဲ့လဲမလားဆိုလို့ရှိရင်ပြဥစ္စာမလဲမခံနိုင်ဘူးဘယ်လိုကကျင်းပါပဲဆိုတော့ဘုန်းကြီးတို့ဒကာဓမ္မတွေရှင်းရှင်းလင်းပြောပါမယ်ဒီရက်နဲ့တောင်စစ်တုတ်ကဒီရက်ကပါသေးတယ်ဒီရက်ကလို့ဘုရင်ရဲ့မှာဆောင်းလိုက်ရှိတဲ့ဒီသံဃာကြီးကိုချိုးပြီးကာလကောင်းလိုက်ချိုးလိုက်တာအင်းဒွါရဆက်သွားတယ်ဟိုလိုဘက်ကအဲကျောင်းကဆိုလိုက်ကြလားဟိုဘက်ကပေါက်သွားတယ်အဲ့ဒါကြီးခံရတာဒါတော့သူကိစ္စကြည့်ပြီးတော့ပြည့်စုံတဲ့ဘုရားဖြစ်မှာပြင်းနေလဲနေနေကြတယ်နဲ့အဲ့ဒါစွတ်တော့မှာကတကယ်ရမဟုတ်သေးတဲ့အတွက်ဒီဥစ္စာကိုယ်ကိုယ်ဆက်ကိုယ်လည်းကိုယ်လုံးမရမှာဖြစ်ဖြစ်ကိုယ်လုံးမရမှာဖြစ်ဖြစ်ကိုယ်ကဖြစ်တဲ့မြင်လို့ရှိရင်လည်းတကယ်ထွက်ပြီးအောင်မေးပါဝေဒနာကြည့်လို့ဖြစ်တဲ့မြင်နေစိတ်ကြည့်လို့ဖြစ်တဲ့မြင်နေရုပ်ကြည့်လို့ဖြစ်တဲ့မြင်နေဖြတ်ဖြတ်ဖြတ်နဲ့လဲတာမြင်လို့ရှိရင်မလျှော့နဲ့တဲ့ကဒီလိုတဲ့ကိစ္စတွေကအကုန်ဆောင်လိုက်လို့ဒါဒါပဲဒီကထားပါတော့မယ်ဆိုရင်ဖြင့်ဥပဒေသိချတော့ဥဒ္ဒရာရညာရလို့ရှိရင်ဖြင့်တဲ့ဥပဒနာပညာမကြီးသိချပါပြီအဲ့ဒါပြည့်စုံရပါလာတဲ့ခင်ဗျားတို့စွတ်တောင်းမဲ့ပုဂ္ဂိုလ်မျိုးဖြစ်တဲ့နေနမယမြင်ဖို့မမြင်ဘူးစိတ်ကကြတော်ရတယ်နော်ရင်းညူလားဒါပဲဒကာဓမ္မတို့ဒါအခုဒီကဘုန်းကြီးတရားနာနေတဲ့ဒကာဓမ္မတွေကအတုတ်တဲ့ဒကာဓမ္မတွေကထိုက်ကြံတော့ဘုန်းကြီးတို့လည်းအားလုံးသိတာပဲအဲသူ့ဖြူဖြူတဲ့မြန်သူ့ရဲ့ကံကိုသူ့အကုန်စိတ်ကုန်အဲဒီကဲမှာကာရိကံများနှိမ့်ဆက်ကြရင်ငါဒကာဓမ္မတွေခိုက်စီရောသူကလည်းထိုးတက်သွားမှာဘူးဒကာရဲနဲ့ကိစ္စပြီးမှာအဲ့ဒါကာရိကတွေကဝင်ပြီးကာရတာကိစ္စမျိုးကိစ္စဆိုးကိစ္စမျိုးကိစ္စရက်ကိစ္စမင်းကိစ္စဆိုးကိစ္စဆိုးတဲ့ကိစ္စမျိုးစုံတွေကိုဆွဲလိုက်ပြီးဒကာကမစိုးရလို့နှိမ့်ဆက်လိုက်မယ်ဆိုရင်ဖြင့်ဒီပါရမီဉာဏ်နဲ့အညွန့်လေးကဥပဒေတုံးသွားတယ်ပါပါပါ။သင်ကြသေးကြလားတဲ့ဒကာဓမ္မတို့ကိုသားကိုယူက73မိုင်ကြရမယ်။ပါပါပါ။ဘယ်နဲ့နာ။မြင်ပါပါ။ဒါပြန်အသေးသေးနေသေးတယ်များကြီးလာလို့ဥမယ်ဆိုတော့ဆိုညမလို့သေးတာ။ပါပါပါ။အဲ့ဒါကြောင့်ဘုရားဒကာဓမ္မတွေဘာဆောင်လို့ဘာဆောင်ရမယ်ဆိုတော့ယနေ့ပြောပါတယ်။ပါပါပါ။ကာလိကဆောင်နေတာလူကြီးကဆောင်ရမယ်။ကာလိကဖြစ်ဖြစ်ကိုယ်တိုင်မြင်တော့ဆောင်နေကြီးက။ဘာဆောင်ရမယ်။ကာလိကဆောင်ရမယ်။ကာလိကဆောင်ရမယ်။ကာလိကဆောင်ရမယ်နော်ယုံမြေကကာလိကကိုဆောင်ရမယ်ပန္နိတိကကိုဆောင်ရမယ်ကျင်းမလားအဲ့တော့ဗျာတပည့်တွေကလည်းလူသားတွေလည်းကျင့်နေတယ်ပြည့်စားဖို့တက်ဖို့နေဖို့ထင်လို့ဆိုတော့တမန်တော်တွေကလည်းမဟုတ်တော့ဒီကိစ္စတွေကလည်းမနည်းလာဘူးဗျာဒီကာလိကတွေကပေါ့လေဒါဝင်ရှိလို့ဒီကာရမတွေအသားတွေကအယိုးတွေကပဲအသားပြောင်းလို့ရတော့မှာပဲဒီကမှာလည်းဥပဒနာဆင်းရတယ်မဟုတ်ပါဘူး။မပြင်းရင်မဖြစ်ဘူး။ဒါနဲ့အပြင်ကာလိကကိုပန္နိတိကဖြစ်အောင်ဘုရားတို့ချဟောပေးမယ်။ဟုတ်ပါဘူး။ကာလိကကိုပန္နိတိကဖြစ်အောင်ဘုရားတို့ချတာနာကြပြီလို့။ဒီကမှာမှန်ပါပါ။ဒါကတော့ယခုဟောတဲ့တရားဗာဒရားပါလေ။ကာလိကအဲ
ဖျားပြုပြရတယ်ဥပါဒေမလို့ဘူးမဟုတ်ပါဘူးဘုရားဒါဥပါဒေကဆိုတာကာလိကအမေဖို့တားတာလားဟုတ်ပါဘူးတန်လိကမှာမဲ့ဖို့ရဲ့နှုတ်ကန်ရမှာဘူးဟုတ်ပါဘူးအခုဆိုဘုန်းကြီးကညံထွင်းပြီးဒီကရဆရာပါကြီးတွေလည်းရှိနေတော့ကာရဏရာဓမ္မတို့ဘာမှပူနေခင်ဗျားတို့ကာလိကကိစ္စကဆိုခင်ဗျားတို့လည်းပြောတဲ့ပုဂ္ဂိုလ်တော့မရှိဘူးအဲဒီမရှိတဲ့ဒီကာလိကကိစ္စကဘာခင်ဗျားတို့ဒီမဆဲမတောက်နိုင်တော့ဘူးဆိုလို့ရှိရင်လည်းပြောရလို့ပြောကြပြီတော့ဆိုတော့အွန်တို့ကလက်မှန်ကြပြီကာလမေ့ကြဖို့ပဲရှိတော့ဟုတ်ပါဗျာခင်ဗျားတို့ဒီတော့နေပါဗျာအခုတော့လည်းမဟုတ်ပါဘူးဒီကာဓမ္မတို့ဒီကာလိကကိုပင်တန်လိကဖြစ်အောင်ဘုန်းကြီးလုပ်ပေးပါမယ်ခင်ဗျားတို့ကလိုက်နာမယ်ဆိုတဲ့ဆိုမျိုးပါဟုတ်ပါဗျာဆိုတော့ဟောနာရည်ကြီးလားဟုတ်ပါဗျာဒါနာစီယုကာဓမ္မတို့ဒါကကိုရေးကြည့်တာပေါ်လာတယ်နော်ဟုတ်ပါဘူး။ဒါကနာသေးရင်းနဲ့ဆိုလို့ရှိရင်ဒုက္ခမရဘူးနော်။ဒါကတော့စဉ်းစားမိကြပါလား။ဟုတ်ပါဘူး။ကာလိကနဲ့ပဲခင်ဗျားတို့ကိုကာလိကကိုသံဃိကကိုယ်တိုင်မြောင်လုပ်ပေးပါတော့မယ်။ခင်ဗျားတို့ပြရမှာမဲ့ဖို့တားညားတယ်ခင်ဗျားတို့မတားတဲ့နည်းနဲ့ဘုန်းကြီးကပြင်ဆင်ပေးပါမယ်။ဆိုတော့ရတဲ့အနောင်မဆက်တော့ဘုရားရမဆက်အမနာကောင်းဒါကြောင့်ဒီဓမ္မတွေကာလိကကိုသံဃိကဖြစ်အောင်လုပ်ကြစို့ဆိုတော့ဥထမုံရဲသွားတယ်ဟုတ်ပါဘူးဒါကဓမ္မတွေဒီကနေဒီကာလတရားနာနေကြတရားနာနေကြတဲ့ကာလအင်္ဂလက်တို့ဒီကာလနောက်ကခေါ်ရဆိုပါတော့အင်္ဂလက်တို့ဒီကာလရပါတယ်မို့အများလည်းနေရတာနဲ့လက်တို့ကြီးခေါ်ရဆိုတော့လက်တို့ရဲ့ခါကြလို့ရှင်ဖြင့်တဲ့ခင်ဗျားတို့လက်တို့ကသူ့ရဲ့ချက်ကြီးတော့ဒါကိုယ်ပေါ်မှာပြောမှာဟုတ်ပါပါဘုရားဟုတ်လားဟုတ်ပါဘူးဒါကြောင့်လက်ကိုယ်ပေါ်တော့ဒါလေးကမရှိရင်သာထားလိုက်ပါဦးတော့ဘာမင်းမိုးတဲ့ခါကျိုးလို့ပြန်ပါခိစ္စတော့ဟုတ်ပါလားအင်းခလေးကိစ္စတယ်ပရိမြေမကောင်းလို့ပရိကမဆက်တာဖြစ်နေလို့ပရိကလူတွေရင်ဖြစ်နေလို့ဟုတ်ပါဘူးဆိုတော့လေလောက်ပါမဆိုတဲ့အခါကျတော့လိုက်ကျင်တဲ့စကလေးပေါ်စင်ပေါ်လာမှာလိုက်ကျင်တဲ့ဘုပေါ်လာလိုက်ကျင်တဲ့စကလေးရှိတယ်ဒါကာလိကဟုတ်ပါဘူးကာလိကကိုတခါတည်းကဓမ္မလို့ပြဋ္ဌာန်းမျိုးဖြတ်လိုက်ဟုတ်ပါဘူးဘယ်မှာလိုက်ကျင်တဲ့စိတ်ဆိုလို့ရှိရင်လိုက်ကျင်တာကဘာလဲလို့ဆိုတော့စိတ်ရင်လိုက်ကျင်ဟုတ်ပါဘူးစိတ်ရင်ကတော့ကဟုတ်ပါဘူးနောက်ကနေပြည့်ကြတော့မလိုက်ဘူးဒါကြတော့ပြည့်ကြတော့ဆိုတော့ဒီတော့ကွာရမယ့်ဒုက္ခမရဘူးလားအင်းလောင်းပါလေရောင်းနေကြပါကဒီမှာရနေကြပါအဲဟုတ်ပါဟုတ်ပါမလားဆိုတော့ဥပါယကားရအောင်ဒါဖြင့်ခင်ဗျားတို့သိရင်တော့ကကြီးပေါ်လာလို့ပေါ်လာတဲ့စိတ်ဖြစ်ဖြစ်ပေါ်လာတဲ့စိတ်ဖြစ်ဖြစ်ဆိုတော့ဒါကဓမ္မတွေဒီကနေဒီမနေ့နောက်ကလိုက်လို့မဖြစ်ဘူးလားဖြစ်ပါလားဒါဖြင့်သိစ္စာကိုသိစ္စာကိုဘာလို့လိုက်ကြတော့ဆိုတာရှင်းလိုက်ဖြစ်ပါလားဟဲ့သိရင်ကသိစ္စာကိုဘာလို့လိုက်ကြည့်ရကြည့်ကြဒီတူရဖြစ်ပြဲသိရတာမဲ့ကျင်တယ်ဒီဖြစ်ပြဲကိုဘယ်လိုမဲ့ကကိုယ်တိုင်ညာညာကဒါတန်ကြီးကဖြစ်သဘောကျရတာဒီပြဲကိုကိုယ်တိုင်ညာရတဲ့တန်ကြီးကတော့ကာမပတ္တိတာပါလေကာမကိုယ်ကြီးပြီးတော့မဲ့ကျင်ပြီးပတ္တိတာဘောခဏကပေါ်လာတဲ့စိတ်ကလေးကိုပဲဒီကတော့ငိုဖြစ်ဖြစ်ရတာဒါဖြင့်ကာလိကကိုဘုန်းကြီးကဒါရမလေးကာလိကပဲပြင်များတယ်စံဒိဋ္ဌိကရှိအောင်ဆွဲပေးလိုက်တဲ့အတွက်ဒီသောကနာကပြိလိုကဒုက္ခဒေါမနကဥပါဒသရိကရာမရဏဆိုတဲ့ပြိဋ္ဌာန်မျိုးကဥက္ကမောင်ဆက်ဆက်ဒါပေမဲ့လုပ်ကြရင်လို့ဒီလိုပဲကြောက်များရှိပြီးများသွားပါလိမ့်မလဲလို့ဘုန်းကြီးတရားတော်မတွေလုံးဝမစဉ်းစားတာပေါ့ကာလိကကိုစံဒိဋ္ဌိကရှိအောင်ဆွဲပေးမှာပါဆက်ဆက်ရှိရတယ်ဘောကြလားကာလိကကိုသူပြုလိုက်တော့ဘာဖြစ်သွားလဲ။တန်လေးဒီကဆိုတန်လေးဒီကဆိုတာသာမန်လေးဒီကပါတယ်။ကိုယ်ကံဖြစ်တဲ့ဆိုရကိုယ်ကံမှာမရှိဘူးလို့ဒီ။ကိုယ်ကံဖြစ်တဲ့ဆိုကိုမရှိဘူးလို့ပြောလိုက်တဲ့အခါကျတော့ဒကာရမတို့တောကပြီးတာလားအနိစ္စပြီးတာ။အနိစ္စကိုဘယ်လိုလုပ်ပြီးရောနဲ့ငဲရတာကိုရှိတဲ့မဉဏ်နဲ့ပြီ။ဒီကံမဉဏ်နဲ့မတွေ့ဘူးလား။ဒါဖြင့်သူများကြည့်တာလားမိမိကြည့်တာမိမိကြည့်တာဒါကမိမိကြည့်တာတာမန်ပဋိသဘောတာမန်ကိုယ်တိုင်ပဋိသဘောမိမိမြင်လာတယ်မိမိကြည့်ပါတယ်ဆိုတော့တိုင်းတပေါ်လုံးမဲ့တရားဓမ္မတို့အော်ဒုစရီဆရာဘုန်းကြီးကျော်လို့ပဲမှန်ပါပါဘုရားဘုရားမှန်ပါပါဘုရားဘယ်လိုဆိုမလဲဆရာဘုန်းကြီးကျော်ပါပါခင်ဗျားတို့လိုတဲ့ဒါမက်တာတဲ့ဆရာကတော့ပြီမှန်ပါပါဘုရားဘုန်းကြီးလာပြီးကြည့်နေကြလိုက်ကြတယ်မက်ပေါ်တဲ့ဆရာလားဖြစ်မှန်ပါပါခင်ဗျားတို့အလိုဖြင့်မက်တာမက်တာရဲ့ကိစ္စ
ဒီကတော့ကပရိဒီဝဒုက္ခသောနာကနအိမ်ရောက်ပါမှာဟုတ်လားအဲမတ်ပေါ်နိုင်ရဲ့အခုတော့ဘယ်ဆိုစိတ်ကိုဝလက်တော့ခေါ်လို့စိတ်ကိုသာဝလုံးဖြစ်နေလာတဲ့စိတ်ကိုပဲဥပါဒံပါလို့ရဒီစိတ်ကျတော့ထိုင်နေလာတဲ့သက်ကစိတ်ကလေးရလဲဖြစ်ပြီးပြတ်သွားတာကိုကိုယ်တိုင်မြင်နေပြီမြဲတော့ဟိုဒါကာလိကလေးပေါ်လာတာပဲကာလိကလေးကိုစိတ်တုတ်ကဆရာဘုန်းကြီးကခုနေတဲ့ဒကာဓမ္မတွေကတန်ဖိစ္စာလုတ်ချတယ်ဘယ်လိုလုပ်လိုက်ပါလဲ။မာနိဒီကလုတ်ကလိုက်တဲ့အတွက်တရားရတဲ့ဓမ္မတွေဒီနေရာရင်သိနေတဲ့ဓမ္မတွေကလည်းချွတ်တော့မဲ့ပေါအောင်လုပ်လိုက်ပါ။နောက်ကြတော့သူ့မဲ့ပေါအောင်လုပ်တဲ့နောက်ပေါ်တဲ့စိတ်ကလေးဒီလိုရှိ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 သွားရင်လည်းခဏကဓမ္မတွေအိမ်ထဲရောက်ကိုယ်လေးရိယာဖြစ်ရှင်ဖြစ်နေတယ်။မဖြစ်နိုင်ဘူးလား။ဘာနေရာဓမ္မတွေသိမ့်တတ်ကြပါလား။အဲဒါလည်းသုံးရပါပါလေ။ကာယကပေါ်ရင်ပေါ်ရင်သံသီးတိကကြည့်အောင်လုပ်မယ်။ဒါလည်းသုံးရရှာ။မမေ့နေတော့ဒီဆက်သမင်းများရေးကြည့်လို့ဥပါရင်ပြောတော့မဟုတ်ဘူး။ဒါကလည်းဒီကိစ္စလူတိုင်းပြင်မှာ။ဒါကသံသီးတိကမဖြစ်တော့ဘူးဆိုလို့ချင်းဖြင့်ကာယကသာဆိုလို့ချင်းကာယကဆိုလို့ချင်းဖြင့်ယခုလည်းဒုက္ခရောက်မယ်။သူကြီးချမ်းမြေနဲ့ပြောရမယ်။ဒါအမတန်ကြည်ကြည်များစီတင်တဲ့ကရုဏာမေတ္တာရှုထားလို့ဉာဏ်ကလေးကျေလို့တာဥပါရင်မျိုးကသုံးတတ်တာ။ဟုတ်ပါဗျာ။ဒါကသုံးရအတဆိုးရနော်။ဟုတ်ပါဗျာ။ဒါဖြင့်ခင်ဗျားတို့ကဏ္ဍမှာကိစ္စရတယ်ဘယ်ကိစ္စရှိနေလဲလို့မေးတဲ့အခါကျတော့ချင်းလောကကျေရမယ့်ကိစ္စလည်းရှိနေ။ဟုတ်ပါဗျာ။ဒေါသကျေရမယ့်ကိစ္စ။ဟုတ်ပါဗျာ။အင်းသံဃာကျေရမယ့်မောဟကိစ္စရော။ဟုတ်ပါဗျာ။ရှိတယ်ကုသိုလ်ဒီလိုနဲ့ကတည်းကလေးရမယ်ကိစ္စတွေရောမြတ်တာပြောရမယ်ကိစ္စတွေဟောရှိတာပဲတဲ့အဲဒီကိစ္စတွေလာတိုင်းလာတိုင်းတော့ဒကာဓမ္မတွေကအင်းလောကပေါ်လာလို့ရှင်လောကမပတ်သက်တဲ့ကိစ္စပေါ်လာလို့ရှင်လောကကအရင်လာမှာပဲမလာပါနဲ့ဆိုလို့အဲဒီကဘာလို့ကြည့်ရဒီလိုဆိုတော့တရားကာလိကပြုတ်ကဓမ္မကြီးကလို့ရတရားကာလိကလုံးမလာဘူးပြုတ်ကဘာလို့ရဩဥက္ကမောတောရမြေရတ္တိယမေရဓမ္မတွေဘယ်လိုရလဲတောရမြေရတ္တိယတောရမြေရတ္တိယကဗလာလို့သူကြိုးပါတယ်အကျော်ရေးကြည့်ပါတော့နော်အဲ့ဒီတော့ဓမ္မတွေကသူတို့ကသမင်းမိစ္ဆာပြီးမှာပဲတရားထုတ်ကြမှာဆိုတော့သမင်းကြတာလည်းကာလိကသမင်းကြတဲ့စိတ်ကိုပဲဖြစ်တဲ့ရှိကာလိကစိတ်နဲ့ရလားမဖြစ်သွားဘူးတန်လေးကကဖြစ်သွားတယ်သမင်းကြပြီးမှာအထုတ်ကြမယ်လို့ဆိုတော့ဓမ္မစရာကလည်းသိကြတော့ဟုတ်ကာလိကဖြစ်သွားတာလေအဲဒီဓမ္မစရာကိုရေောက်တယ်ရေတောင်းမယ်ဆွေးောက်တာတောင်းမယ်လည်းဖေးပဲဝိုင်းနေငါတောင်းမယ်မတောင်းလို့ဘူးလားအဲ့ဒါဒီဥစ္စာခဏကဝိပဿနာအချိန်ကြီးကအကုန်မပြတ်သေးဘူးနောက်ကြတဲ့ဓမ္မတွေသဘောကျကြအဲဒီကနာဇီကြီးနဲ့ခံတော်ဒီဥစ္စာရှင်သမိတ်ကြီးကကာလိကဆောင်ကိုမပြောနေတာကျွန်တော်ကြီးကကာလိကဆောင်ကိုပြောနေတာဓမ္မတို့ငါဒီကာလိကကိုဆောင်လို့တန်လို့ဒီကလိုက်နေတယ်ကွာသဘောကျရလားကာလိကသူပါလားလို့ကာလိကဆိုတာခင်ဗျားတို့သုံးနေကြပြုစအဲ့ဒါကိုဆောင်လို့ရှင်ချင်းသူကတော့ဆောင်တယ်လို့ဆိုတယ်ဘုန်းကြီးကအတူတူနဲ့တခါလေးယူလိုက်ဩကာလိကဆောင်ဆိုတာကာလိကကိုတန်လို့ဒီကပြအောင်လုပ်လို့ဆောင်ပြီးသားဖြစ်တာပဲပြန်မလားကာလိကကိုကိစ္စကခင်ဗျားတို့မှာကလေးကလောဘရှိလောဘနဲ့ပတ်သက်တဲ့ကိစ္စရှိမှာပဲ။ဒေသနဲ့ပတ်သက်တဲ့။ငောနဲ့ပတ်သက်တဲ့။အဲဒီကိစ္စပေါ်ရင်ပေါ်ရင်ဒီစိတ်ပေါ်ရင်ပေါ်ရင်ဘာလို့ရ။ဒီလိုရှိလိုက်တော့ဒီကကိစ္စအဖြစ်နဲ့တားမလို့လာတာဥက္ကမ။ဟုတ်ပါဗျာ။ဒီတို့ကဘယ်မင်းသားမလား။မင်းသားမလားမင်းနဲ့ပဲအဖော်လို့ကျန်နေကြပွားမလားဆိုတာ။ဘောကထုံးလို့ချင်။ဒီမှာကျတော့သူ့ဘောလို့ဒီကျတဲ့မျိုးကပေါ်လိုက်။မရဘူးလား။ဒါနဲ့ဓမ္မတွေဒါပြန်လောဘဒုက္ခပေါ်လာလဲပါလို့ရ။အများကြီးရရှိလို့ကျုပ်ပြန်ဒီနေ့တော့ချင်းဒါလို့အခုတော့တောင်းမရမှာ။ပြောပေးတော့လို့ချင်းရှင်းလွန်သွားလိမ့်မယ်။အခုဒုက္ခလေးကိုပဲရောက်ရင်ရောက်ကျင်တဲ့လောဘလေးကိုပါလို့ကြည့်ရ။ဒီကျူပလိုက်။ဒါကသူ့ရင်သားလေးပေါ်လာတဲ့ကိုယ်ရနာပြုလို့ရှိလိုက်တာတာမြောက်ရှိတာတွေပေါ်လာရင်အဲဒီလိုရှိလိုက်တော့ဒါရကစိတ်တန်ဒါရကစိတ်တန်ဒီဇာနာတိဒါရကစိတ်တန်ဒါရကစိတ်တန်ဒီဇာနာတိဟုတ်လားအဲခင်ဗျာဝိသုဒ္ဓဆိုတဲ့ကတမောစိတ်တန်တမောစိတ်တန်ဒီဇာနာတိအကုန်ရောပါဘုရားဘုရားအဲ့ဒါလေးနဲ့ထိုက်ကြည့်လိုက်တော့ဩသက်ရှင်ဘုန်းကြီးရှင်းပြတာ
မဆက်နိုင်တော့များပါလားဒါရီရနှစ်ခုလုံးကဘုရားရှင်ကရမကြီးဒီပါရိကမဟုတ်ဘူးဒါရီဆိုတော့ပေရဝတိကျော့ကြတယ်ပေဆော့ကြတာကမှန်တယ်နောက်မလားသိညာလားအခုဘုရားရှင်ကသမျိုးသမီးနဲ့ဒကာရဏတွေညံလဲဒီကာလသတိဇံနဲ့လက်တွန်းလိုက်ပြန်တော့လေဥက္ကမရပါနေရဘူးလားအဲ့တော့ခင်ဗျားတို့ဒုစရရှိတာကိုဘုန်းကြီးကရှိပါသေးလူဆိုတာကိစ္စမရတဲ့ကိစ္စကိုတန်လေးကြီးကကြောင်းလုံးနေပါဘုရားတပည့်ကြပါဘုရားကိစ္စကိုဖြစ်တယ်ဆိုတာပါဘုရားဒါလည်းကိစ္စပဲပြည့်သေးလားမရဘူးကြားရင်လည်းဒီတိုင်းပဲရှိကောင်းပါလားအဲ့ဒီလိုရှိကြကြံတော့လည်းဥက္ကမလေးလူရင်းဆိုင်ဘုရားဓမ္မတွေဘယ်လိုမှတ်ကြလူရင်းဆိုင်တယ်ဆိုတာသဘောကျဒါရင်းသာဖြင့်ဒီကရဏုကမံကိုအဲဒုမာဒီကာလိကများတော့ဒုကံဒုက္ခဖြစ်နေဆိုရင်ဖြင့်အရင်ဆုံးအမြန်ဆုံးကိစ္စပြီးမယ်ညီရှာဘူးကြီးတွေ့တာပဲဟုတ်ပါဘူးခေါ်လာပြီခေါ်လာပြီနော်အဲကာလိကပဲရတယ်ဒါကဓမ္မကြီးရက်နိုင်တဲ့ကိစ္စမျိုးဟုတ်ပါရဲ့ဟုတ်ပါဗျာဒါပြသံဒိဋ္ဌိကကာလိကဖြစ်တဲ့ဖြစ်တဲ့သံဒိဋ္ဌိကဖြစ်မယ်ဆိုလို့ရှိရင်လည်းကျွတ်တော့ဒီမိုက်ဆိုင်လို့ပဲမပြီးတော့ဘူးမဟုတ်ဘူးမဟုတ်ရဲ့ကြီးရနေမှာပဲဟုတ်ပါဗျာရလာလို့ရှိရင်မဟာလက်ကြည့်မဲ့များရင်လက်ပုတ်ပြမဲ့တွေ့ရမယ်ဆိုတော့လက်ကြည့်မဲ့ကအနန္တရာဖြစ်ရှိလက်ပုတ်ပြမဲ့ကအနန္တရာဖြစ်ရှိဒီဖြစ်ပါဆိုတော့လက်ကြည့်မဲ့များလို့ရှိရင်လက်ပုတ်ပြမဲ့တက်တယ်မဟုတ်ပါဘူးမတက်ပါနဲ့ဆိုရရသေးဘူးအဲ့ဒါလေးထောက်ကြည့်တော့မှာဒကာဓမ္မကြီးကိစ္စကြီးပေါ်တယ်မဲ့ဆက်ကျင်တဲ့ကိစ္စပေါ်တယ်အဲ့ဒီစားတဲ့ကိစ္စဖြစ်ပြီဟုတ်အဲ့ကျင်တဲ့ကိစ္စပေါ်လာတယ်မဟုတ်ဘူးလေတရားနာတော့မလိုက်နိုင်ဘူးတရားတော့အားမထုတ်နိုင်ဘူးမျိုးရယ်မနေ့ကအချိန်ကလွန်မအိပ်ရတဲ့အတွက်ဒါကြောင့်ဥပ္ပယကိစ္စလေးဆိုရင်အင်္ဂိဥစ္စနဲ့ဖြစ်ကြတာဆောက်ရှိနေကံရောက်ပါပဲငယ်ဘဲနေနေသေးရလားနေနေပါဒါဖြင့်ဒကာဓမ္မတွေအဲ့တော့ကြတော့တန်ခိုးကစိတ်တန်တန်ခိုးကစိတ်တန်ဒီပဇာနာပြီးကျတော့ဘောညာတန်ခိုးကစိတ်တန်ဖိနမိတ်ရဆက်ကိုတန်ခိုးကစိတ်တန်ဒီဖိနမိတ်ရဆက်ဝါအိပ်ခြင်းနဲ့ဆုပ်ပြီးပဇာနာပြီးပြောင်းလုပ်လိုက်ဆိုတော့ဥစ္စမဘယ်မယ်အေးရနေကြည့်ကြပြီ။ဟုတ်ပါဘူး။လူလား။အဲ့ဒါဓမ္မတွေဟာအသိဉာဏ်တာနဲ့ပဲဖြတ်နေကြတာတဲ့။သုံးတယ်လို့ရှိရင်ဘာမှဒုက္ခဥပဒနာလွတ်တဲ့နေရာတနည်းအားမရှိဘူး။ဟုတ်ပါဘူး။ဒါသဘောပါကြ။ဒါကြောင့်ဓမ္မတွေကိစ္စပေါ်တိုင်းပေါ်တိုင်းဘာလို့ကြာလဲ။ဒါဆရာတို့ပြောကြတာမှကိစ္စပေါ်တိုင်းပေါ်တိုင်းသံသေးကြည့်ရပြောမယ်။ဟုတ်ပါဘူး။ရှင်းမလား။ရှင်းပါဘူး။အဲကာလိကပေါ်ရင်းပေါ်ရိုက်ကာလိကပေါ်ရိုက်အားနေရကြပြီဥပဒေရောဝန်တရားပေါ်လာဝန်တရားပေါ်လာတယ်အော်ဒါဆိုဗျာဒါကြောင့်ဒကာဓမ္မတွေပြောတယ်ဒကာဓမ္မတို့မဟုတ်ဘူးရတဲ့ဟာနေရယူရတာမဟုတ်ဘူးနော်မဟုတ်ဘူးဆိုတာနေရမရှိဘူးခင်ဗျားတို့ကာလိကနေရာမှာသံဃိကဖြစ်သွားလို့ချင်းအဲ့ဒီသံဃိကဟာမဝယ်နေတဲ့မဲ့ပဲကျင်းရပါလားဒါကြောင့်ရာဓမတို့ပုစိတ်ပေါ်လာလားပုစိတ်ဆပေါ်လာလားပုစိတ်ဆပေါ်လာတာဆိုတော့ကိစ္စကကိစ္စကပြောတာဥစ္စမောင်ရဲ့ရှင်စိတ်ဓမ္မကလုပ်တဲ့ကိစ္စလောဘကလုပ်တဲ့ကိစ္စဒေါသကလုပ်တဲ့ကိစ္စမောဟကလုပ်တဲ့ကိစ္စဟုတ်လားအဲ့ဒီလိုမကျင်းတဲ့ကိစ္စရှင်လောဘကလုပ်တဲ့ကိစ္စပဲဒီလိုနဲ့ပေါင်းတင်လာတော့ကြာပြီဆိုတော့ဒါကြောင့်မကျင်းတဲ့အလွန်ကြီးနေတယ်ဆိုဥပဒေကလုပ်တဲ့ကိစ္စဒါကြကြအဲ့ဒီလိုကိစ္စပေါ်ရင်ပေါ်ရင်တရားဆန်းပြီးတော့ရှိချလိုက်ပြင်းညာရှိလာရင်ရှိတယ်ငါလည်းတရိစ္ဆာန်မျိုးကပြတ်မပြတ်။အဲပြတ်လို့ရှင်နေရှိခန္ဓာကဒုက္ခဒုစရရှိညာကပါလေ။အဲနောက်ကသူအရှင်ပြတ်ကြတာကတဏှိကချုပ်တယ်။အနောက်ခန္ဓာမလာတာကဒီလိုကြီးသွားနေတာပဲ။ဒီလိုကြီးဆိုလို့ရှိရင်အော်တို့မှာဆရာကမှားရောဒီလိုရှိတာကိုယ်ပဲရတယ်ကြွအဲဘုရားရကဖြင့်အဲရှင်သမိတ်တွေကပြောတာငါကာလိကရှောင်းတယ်ကသံဃိတိကလိုက်နေတယ်ဥပဒေမပြောဘူးလားညကတော့ဘယ်လိုကြောင့်ရှင်များအခုတွေ့ရမယ့်ကာလအခုခံစားမယ့်ကာလကိုရှင်များကဘာရှောင်းနေရတာလဲဒီတော့မပြောဘူးလားအဲ့တော့ငါတို့တော့ဒီတွေ့တဲ့ကာလိကတွေကိုရှောင်းနေတာကသံဃိတိကလိုက်နေလို့ကွာလို့မပြောဘူးလားအဲ့တော့ဒကာဓမ္မလည်းကာလိကကိုတဏှိကကြွအောင်လုပ်လိုက်လို့ရှိရင်ကအင်နံဖို့တန်တဲ့မြေပံရောက်ကြောင်းတရားကောင်းကိုဟောလို့ချင်ပါဘူး။တပည့်ကကြောက်။ဒါပြန်ပါပါလို့ရပဲ။က
ဒါကြီးကိုခဏကြီးရပြအောင်လုပ်ရမယ်နော်အဲ့ဒီကနေဒကာရမရေတဲ့ဆရာကကိုရမေကြီးကဆရာကကိုရမေကြီးရောက်သွားတော့မက်ကအရှင်ဘုရားအရှင်ဘုရားဒါကြီးကသိစားဒါကြီးကအယုံနဲ့ဒုက္ခများတယ်အပေါ်လေးကလည်းကြားတယ်ဒါကြောင့်အပေါ်လေးကလည်းကိုကြီးကမ်းနေအပေါ်လေးကကြားတယ်လို့ရှင်ဘုရားကပြောခဲ့ပါတယ်ဒါကြောင့်ဒီတန်ဋိကတန်ဋိကလိုက်တယ်တန်ဋိကလိုက်တော့အာကာရိကအေဥပတိကကိုသူ့မှာပြည့်စုံတယ်လို့ရှင်ပြောပြောတယ်အဲ့ဒါဘုရားမေးစမ်းမှာဆိုနတ်ကနတ်ကနေကျင်းနတ်ကနတ်ကနေကျင်းနေတော့ဘုရားရှင်ကိုလည်းညက်နတ်ပြောတာပဲကြားရမယ်ဟေးနတ်မင်းတို့ဒီငါမေးပါမကွာကြားပြည့်စမ်းမှာဆိုပြီးတော့အဲ့ဆွေရကမြင်တဲ့ပတ်တာအဲ့ဆွေရကမြင်ပြိဋ္ဌိကအဲ့ဆွေရအဘုံညာရယောဂမာယန်တိမြင့်ရှင်တော့သာဟောရမှာအဲ့ဒီကနအခုရပြင်နေဆိုတော့မနေ့ကဒကာရမတွေကိုခွင့်ပြုထားပါတယ်။သမီးဆိုတာသမီးတို့သစ္စာဟုတ်ပါဘူး။သမီးဆိုတာပါ။အင်းဒါကမို့ကြတာနော်။ဟုတ်ပါဘူး။ဟောရတာမဟုတ်လား။ဒါကြောင့်သမီးတို့သစ္စာဆိုတာသဘောကျ။ဟုတ်။အဲ့ဒါကိုသမီးတို့သစ္စာကိုဒကာရမတွေကတကယ်သမီးလို့တကယ်သားလို့တကယ်ချင်လိုက်ပါမယ်ဆိုလို့ရှိရင်ဖြင့်တဲ့ဒကာရမတို့ဒီမနေ့ကပြောတဲ့ဝိပ္ပံကသုံးချက်လိုက်ပညာဥပ္ပံကပုဂ္ဂဝိပ္ပံကပုဂ္ဂိဝိပ္ပံကမလိုက်ဘူးလိုက်လို့ရှိရင်ဖြင့်ဒကာရမတွေမှာဝိပ္ပံကသနှိမ့်ဆက်တာနဲ့ပဲဒကာရမတွေတော်လို့တော့ကြားရင်အယုမာပြီးသေးတယ်လို့ဆိုတာသဘောကျအယုမာပြီးတော့အယူမသေးရဲဆိုတော့ဒိဋ္ဌိကံကလည်းသေးရဲအယူမသေးရပါပါလေရှင်းမလားအေးအယူမသေးသားဆက်ကလေးတို့နည်းပြောကြလို့ဆိုတော့ခင်ဗျားတို့ပြောတာအကျဲ့ပြပြပါတယ်တားမဟုတ်တော့သားဆက်ပြီးသွားကြအယူမှန်းတမင်းဟုတ်တော့တမင်းရဲ့သူကမင်းဆက်ကားဆက်တယ်ဆိုတော့ဘယ်နဲ့ဆက်ကြအဲ့ဒါဒိဋ္ဌိကံကလည်းသေးသွားရှင်းမလားအဲ့ဒါဘုရားသခင်ကိုယ်တော်ကြီးကအဲ့ခေးကသိနေရတာသမုတ်ထားတာကွာတဲ့သာသမိစဉ်းညာတကဆိုတော့သမုတ်ထားတာနော်သမုတ်တွေသစ္စာကွာသမုတ်တွေသစ္စာကွာစဉ်းညာအဲ့ဒါကိုဒကာရမလည်းသမုတ်တွေသစ္စာကိုတကယ်ရှင်းရင်တော့ဆိုဥပ္ပန္နကိုသုံးပြလိုက်မယ်သမုတ်တွေသစ္စာတကယ်ရှင်းဒါကဖြင့်သမုတ်တွေသစ္စာကိုဒကာရမတွေကပြင်းကြီးရနဲ့လဲရတယ်ပြင်းကြီးရနဲ့ပိုင်းခြားရဒါကဖြင့်အဲ့ဒါကသာသူများတယ်လေသိရှိတာခဏငါးတာဟုတ်ပါဘူးဆန်းဘုကသာဟုတ်ပါဘူးရှိတာကဆန်းဘုကတော့ဟုတ်ပါဘူးအဲအဲ့တော့ကိုအဲ့တော့ကိုသင်္ချာသိလိုက်တာတဲ့ဩသားကသမုဒိသစ္စာအရှိကခဏငါးတာကပရမတ္ထသစ္စာဟုတ်ပါဘူးသားကအရှိခဏငါးတာကဟုတ်ပါဘူးအဲပရမတ္ထသစ္စာနှစ်ခုဆွဲပြီးတော့ဆန်းဆန်းချာချာသိရသိကြလားသိပါဘူးသားကဘာသစ္စာသိပါဘူးခဏငါးပါးကကနငါးရတာပရမတ္ထသစ္စာမဟုတ်ပြန်ရှိနေလို့သူကပရမတ္ထသစ္စာ။ဒါရတာဖြင့်ငါရငါတို့ခေါ်ရင်ပြတာမှန်တယ်ကြောင့်သမုဒိသစ္စာ။သမုဒိကတမဟုတ်တာသစ္စာကမှန်တယ်။ခေါ်လို့ရတာမှန်ပါတယ်။ခေါ်လို့ရမှန်တာကဘာသစ္စာ။သမုဒိသစ္စာကမဆောင်မပြန်မှန်တာကခေါ်ရင်လည်းမှန်တာကမဆောင်မပြန်မှန်တာကကောင်းပြီဒါဖြင့်မှန်တော့မှန်ရတာကြည့်ပဲ။ဒါကြ။အဲ့တော့ပန်းနဲ့ပန်းကြတာကြီးပဲလို့ကိုဖြစ်စီကခွဲထားတာ။နှစ်ခုလုံးမှန်တာလေ။ခေါ်ရမှန်တယ်မှန်တာလေ။ဒါလို့သားခေါ်တယ်။ဒီအရင်ကမျိုးလို့သား။ဒါလို့သားခေါ်တယ်ဆိုမှန်တာလေ။ဒါကြ။ကောင်းပြီတဲ့ဒါဖြင့်ဒကာရမတွေသစ္စာနှစ်ခုပွဲကြတယ်။ခေါ်ရမှန်တာကရှင်းနေ။အဲမဖောက်ရမှန်တာကအဲခန္ဓာငါးပါးကပါလို့အဲခန္ဓာငါးပါးကိုပါလို့ခေါ်ရင်လည်းမှန်တာကအဲ့ဒီတိုင်းမင်းနေပြီပါနှစ်ခုခွဲပြီကမှပြီးကြပါလားခေါ်ရမှန်တာကအဲဒါကြောင့်ဒကာရမတို့မဖောက်ရမှန်တာကမဖောက်ရမှန်တာကဆိုတော့ခန္ဓာငါးပါးကတော့အဲခန္ဓာငါးပါးခန္ဓာငါးပါးပဲအဲဒီဘက်ခန္ဓာကဝေဒနာခန္ဓာကိုသိပါဘူးဝေဒနာခန္ဓာသိတဲ့ခန္ဓာဒီမှာသိပါဘူးတရားကဘယ်လိုမဆောင်ရမှန်တော့ကြဘူးပရမတ္ထသစ္စာပေါ့ဗျာအဲဒါကိုဝေဒနာပြီးပြီလို့ရှိရင်ဖြင့်တရားရမတို့နေရာကျပြီကြည့်ခေါ်ကြည့်လားခေါ်ရမှန်တယ်က
မထောက်မပြန်မှန်းတာကပရမတ္ထသစ္စာဆိုတော့ခန္ဓာ၅ပါးကပရမတ္ထသစ္စာခန္ဓာ၅ပါးကိုတားရင်ကမွေးတဲ့သားလေးနဲ့တားလို့ခေါ်လိုက်တာတော့မှန်တာပါပဲဘယ်လိုမှန်ပါလဲသမုဒ္ဓိသစ္စာကဘာလဲမှန်တယ်နော်အဲ့တော့အဲ့ဒါကိုတဲ့အခေယအပရိညာယဆိုတော့သမုဒ္ဓိသစ္စာကလည်းခန္ဓာသမုဒ္ဓိသစ္စာကလည်းဒီကနေ့ငါးပါးတခုတည်းကိုတားလို့လဲသိကြခေါ်လို့ရှိရင်အပြစ်မရှိပါဘူး။ခန္ဓာငါးပါးလို့ခန္ဓာငါးပါးလို့သိနေကြလို့ရှိကြအောင်အပြစ်မရှိဘူး။တားလို့ခန္ဓာငါးပါးကိုတားလို့ကျွန်တော်ပြောတယ်တားလို့ခေါ်ရမယ်ဆိုရင်တော့ဒါပြန်ခန္ဓာငါးပါးခန္ဓာငါးပါးလို့သိရင်အပြစ်မရှိဘူး။အဲခန္ဓာငါးပါးကိုတားလို့ကျွန်တော်ပြောတာတားလို့ကျွန်တော်ပြောတယ်သိလို့ခေါ်လိုက်ကြပါဆိုရင်အပြစ်မရှိတော့အော်တရားတော်များလေနေရာကြပါဘောလားဒါတိုင်းချသိပြီမသိသေးဘူးလားအော်တိုင်းချသိတဲ့အခါကျတော့ဟိုးတဲ့တရားတော်များလေအခေကအပရိညာရတယ်တိုင်းချမသိရင်ဖြင့်တရားတော်များလေဒီလိုအော်သမုဒိသစ္စာနဲ့ပရမတ္ထသစ္စာတိုင်းချမသိရင်တော့ဖြင့်တရားတော်များတွေအပေရောက်ကြမယ်အခုတော့ဖြင့်ခန္ဓာငါးပါးမှုတဲ့ခါဒါလို့သမုတ်ခါကျင်သမုတ်ရှင်လို့ရှင်သမုတ်ကြီးခေါ်လိုက်ရပြင်းပြပါဘာသာကြအဲခန္ဓာငါးပါးကိုခန္ဓာငါးပါးလို့ပြင်းနေရောအပြည့်မရှိပါဘူးဆိုတော့ပြေးကြပါလားပြေးပါပါဒါဖြင့်ဓမ္မတို့နေရကြပြီတဲ့အဲ့ဒါပိုင်းခြားမသိရင်တော့ဖြင့်ထွက်ကြလိမ့်မယ်မထွက်ဘူးလားပိုင်းခြားမသိရင်ထွက်ပါဘူးသမုဒိသစ္စာသမုဒိသစ္စာကိုပေါင်းနေကြရမှာသူပရမတ္ထသစ္စာပရမတ္ထသစ္စာကိုပေါင်းနေကြရမှာရှိရတဲ့ခန္ဓာငါးပါးမူတည်ရတာပဲဥပဒေဘာသမူတည်ရတာဒီခန္ဓာငါးပါးကိုတားလို့သမုဒ္ဒိခေါ်တာလို့သမုဒ္ဒိဟန်တူကြီးခေါ်ရတဲ့အပြင်းပြီခန္ဓာငါးပါးကိုခန္ဓာငါးပါးပြည့်နေလို့ပြည့်တဲ့အချင်းအားကြတဲ့နေရင်အပြင်းမရှိဘူးအဲ့ဒီလိုပေါင်းနေကြရပြီတော့မှာတဲ့အထမညာကြပရိညာနဲ့ဩခန္ဓာငါးပါးကိုတားလို့ခေါ်တာကိုဒီလိုညာကြပရိညာနဲ့သိနောက်ကြတော့သီလနာပရိညာနဲ့လာပါအောင်ဘာကြရောသီလနာပရိညာဆိုတာကတော့ခိုင်းတာကသိပြီအခုကတော့ပွားမှုနဲ့လက်ပါအောင်ဆိုတော့ခန္ဓာငါးပါးတွေကဒကာရမတွေသဘာဝဖြစ်ဖြစ်ရှိပါလိမ့်ဆရာမလားခန္ဓာငါးပါးတွေကသဘာဝကိုဖြစ်ဖြစ်ဖြစ်လိုက်တော့သီလနာပရိညာနဲ့ပိုက်ခတ်ကြည့်ကြမယ်နောက်ဒီကံငါးပါးကိုသင်္ကြန်မင်းရမရှိတော့ပါဘူးဒီဥစ္စာကြီးကဒုက္ခသစ္စာပဲဘာမှသင်္ကြန်မင်းရမရှိတော့ပါဘူးလို့သုံးချက်ချက်ချနိုင်လို့ရှိရင်လည်းပဟာနာပရိညာလားဖြစ်တယ်ဒါကြောင့်ခန္ဓာငါးပါးကိုခန္ဓာငါးလို့သိပြီးကသမုဒိသစ္စာလေးသိပရမတ္ထသစ္စာလေးလည်းသိပြီးတော့မှပရိညာသုံးပါးနဲ့ဝေခံလိုက်တာဝေခံလိုက်လို့ရှိရင်ဒါတွေချုပ်တက်ပြီးအကုန်ပြင်းမယ်မရှိဘူးလားဒါချုပ်တက်တာပါသစ္စာတော့မြတ်မှုကပါလာလေမောရသစ္စာဖြစ်သွားတော့ဘို့တဲ့ဒကာရမတို့ဒီဒီမြင်တဲ့အခါကျတော့နောက်ကသမှုရရလာသေးလားအဲမလာရသူဒီဘာမှပြောင်းမဖြစ်နေဘူးတော်ကြလားဒါကြောင့်ဒကာရမတို့ဒီဒီဖြစ်ပြက်ကဖြစ်ကဒုက္ခသစ္စာမြင်လာရမြင်လာတဲ့သစ္စာလာတော့သမှုရသစ္စာဆိုတဲ့ခမှုကျင်မှုလာသေးရဲ့လာပါဘူးအဲ့ဒါဟုတ်ကဲ့မောင်ရေအဲ့လိုမလန်ပြနေလို့ရှိရင်ဘာဟာနာပရိညာဖြစ်နေတာ။ဘာဟာနာပရိညာဖြစ်လို့ရှိရင်ဒီသမှုရရတဲ့ဥစ္စာကဘယ်လိုအောင်မလဲ။ဟဲ့ဒီရှိတဲ့ဒုက္ခတွေလည်းဖြစ်ကြတော့။ဒါဖြင့်ရှိတဲ့ဒုက္ခချုပ်အောင်ရှိနိုင်လို့ရှိရင်ဒီဃာဓမ္မတို့ဘာဟာနာပရိညာဖြစ်ပေါ်လို့အောင်မပါ။ဒါဖြင့်ဒီပြေဉာဏ်ရှိပေါ်တယ်။ဒီပြေမောဟဖြစ်ပြေဆောင်းဆောင်းဖြစ်ရင်ဘာဟာနာပရိညာဖြစ်ကြ။ဘာနာပရိညာဖြစ်လို့ရှိရင်သူနဲ့နိုင်ငံမှာလွန်မြောက်ပြီလို့မှတ်ပါ။ပြန်လား။ကြည့်ရင်ဒီရင်တော့ကြအောင်။